Roman Catholic ဘာသာဝင်တယောက်ဖြစ်တဲ့ MarioMario ကတော့မြန်မာပြည်သူတွေရဲ့အသေးစွဲမင်းသားတစ်လက်လို့တောင်ပြောလို့ရပါတယ်။ Mario ဒါမှမဟုတ် OH လို့လည်းလူသိများပါတယ်။ဒီဇင်ဘာလ4ရက်1988ခုနှစ်မှာမွေးဖွားပြီးတော့ထိုင်းတရုတ်ဂျာမန်သွေးနှောတစ်ယောက်လည်းဖြစ်ပါတယ်။16နှစ်တည်းကမော်ရယ်အဖြစ်ဆောက်လုပ်ခဲ့ပြီးတော့2009ခုနှစ်မှာခေါင်းဆောင်မင်းသားအဖြစ်ရှိုက်ကူးခဲ့တဲ့ဆက်က The Love for Science နဲ့လူသိများလာခဲ့ပါတယ်။2010မှာတော့မြန်မာပြည်သူတွေတော်တော်များလေးကြိုင်နေသက်ကြတဲ့ First Let A Little Thing Call Love ဆက်ကနဲ့အောင်မြင်မှုရရှိခဲ့ပါတယ်။သူက Channel 3ရဲ့4+1 အဖွဲ့ဝင်တစ်ယောက်ဖြစ်ပါတယ်။2013မှာတော့ Mario ကသူ့နာမည်နဲ့ Mario Moral Foreman ကိုပိုင်ရှင်မွေးကိုထုတ်လုပ်ခဲ့ပါတယ်။ကြော်ညာတွေလည်းအများကြီးရှိုက်ပြီးတော့စုတွေလည်းရရှိခဲ့ပါတယ်။ထိုင်းနိုင်ငံမှာကိုအရန်ကိုအောင်မြင်ကြော်ကြတဲ့မင်းသားတစ်လက်ဖြစ်ပါတယ်။ Mario ကိုတော့တော်တော်များကဗုဒ္ဓဘာသာကိုးကွယ်ကြမယ်ဆိုပြီးတော့ထင်ကြပါတယ်။ဒါပေမဲ့ Mario ကဗုဒ္ဓဘာသာဝင်တစ်ယောက်တော့မဟုတ်ပါဘူး။သူက Roman Catholic ဘာသာဝင်တစ်ယောက်ပဲဖြစ်ပါတယ်။ Mario က Roman Catholic မိဘနှစ်ပါးကနေမွေးဖွားလာတာဖြစ်ပြီးတော့ငယ်စဉ်တည်းက Christian ဘာသာရေးကျောင်းတွေမှာပညာသင်ကြားရင်းနဲ့နေလာခဲ့တဲ့သူလည်းဖြစ်ပါတယ်။Mario ကသူကိုးကွယ်တဲ့ဘာသာကိုတိတ်ပြီးတော့ထုတ်ဖော်ပြသလိမ့်မရှိပေမဲ့ဖျားเจ้าတွေကိုပုံမှန်သွားလိမ့်ရှိကြောင်းသိရပါတယ်။ Mario ကအခုချိန်ထိအောင်မြင်နေစေမင်းသားတစ်လက်အဖြစ်ရည်တည်နေပြီးတော့မကြခင်မှာသူချစ်ရတဲ့ကောင်မလေးနဲ့လက်ထပ်တော့မယ်ဆိုပြီးတော့သတင်းတွေလည်းထွက်ပေါ်နေပါတယ်။တွေ့လာတဲ့တခြားမှာကောင်မလေးနဲ့ပတ်သက်ပြီးတော့ Mario ကသူ့ရဲ့လူမှုကွန်ရက်ထက်မှာတိတ်ပြီးတော့ဖော်ပြလိမ့်မရှိသလိုပွဲတွေကိုလည်းအထူးထူးတက်လိမ့်မရှိပါဘူး။2022ရောက်တော့မှသာ Mario ကကောင်မလေးကိုထုတ်ချွာခဲ့ပြီးတော့မီဒီယာတွေကိုပါတိပေးခဲ့တာဖြစ်ပါတယ်။နှစ်တီအကြာကြီးတွေးလာခဲ့ကြတာမို့သူတို့နှစ်ယောက်လက်တွဲကြဖို့ပရိသတ်တွေကစောင့်မျှော်နေကြတာပါ။မာရီယိုရဲ့မဟေတီလေးဖြစ်တဲ့ဂျန်ဂျီကတော့ဗုဒ္ဓဘာသာဝင်တစ်ယောက်ဖြစ်ပါတယ်။သူတို့နှုတ်ဦးကဘာသာမတူပေမဲ့အခုချိန်ထိတွဲလက်တွေခံပြင်းနေစေဖြစ်ပြီးတော့သူတို့ရဲ့အချက်တရားလည်းလန်းဆန်းနေစေပါပဲ။မာရီယိုကလည်းသူ့ကောင်မလေးနဲ့အတူဗုဒ္ဓဘာသာကျောင်းတွေကိုပို့ပြီးတော့လိုက်သွားလို့ရှိပြီးကုသိုလ်တွေအများပြုလုပ်လို့ရှိတာတကယ်ကိုပဲကျေနူးစရာလေးပဲဖြစ်ပါတယ်။ဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။နောက်နေ့ရက်တင်ဆက်မှုတွေမှာလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါစို့။ Like and Share လေးနဲ့အားပေးတော့ဖို့လည်းအားလုံးကိုတောင်းဆိုချင်ပါတယ်ရှင်။